Hello အားလုံးပဲမင်္ဂလာပါ One Create YouTube Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော် Whiteboard Animation လုပ်လို့ရတဲ့ application လေးတစ်ခုနဲ့မိတ်ဆက်ပေးမှာပါဒါမသိသေးတဲ့လူတွေအတွက်ပါနော် Okay အရင်ဆုံးစမယ်ဆိုရင် Whiteboard Animation ဆိုတာဘာလဲမသိသေးတဲ့လူတွေအတွက်ကျွန်တော်နည်းနည်းပါရှင်းပြမယ်နော် Whiteboard Animation ဆိုတာကexplainer video တွေမှာအသုံးများရပါတော့တကယ် whiteboard ပေါ်မှာရေးနေတဲ့အတိုင်းကိုလှုပ်လှုပ်ရှားလေးနဲ့အဲ့လိုလုပ်တာပေါ့နော်အဲ့တော့အခုကျွန်တော်ဒီမှာနမူနာတစ်ခုလုပ်ပြမယ်ဒီမှာ sticker လေးကိုဝင်လိုက်မယ်ဗျာ Okay sticker ရဲ့ဝင်လိုက်လို့ရှိရင်ကိုယ့်ရဲ့ custom object တွေထည့်လို့ရတယ်လို့ဒီမှာသူတို့ပေးထားတဲ့ဒီမှာ preset ဟာလည်းအများကြီးရှိရပေါ့နော်ဒါဆိုအများလေးပေါ့ Okay ဒီမှာ size ဆို size သေးမလားကြီးမလားရွေးလို့ရမှာနော် Okay ပြီးတော့ hand ဆိုတာဒီမှာသူလက်နဲ့ဆွဲပြတဲ့အခါမှာသုံးတဲ့ဥစ္စာဘယ်လက်ကိုကြိုက်လဲပေါ့ဥမာနော်အဲ့လိုရွေးလို့ရပြီးတော့စာလေးဆိုလည်းOkay, to HITE, okay, whiteboard animation ပေါ့နော် Okay, whiteboard animation ကိုကျွန်တော်ဒီမှာရေးလိုက်ပြီဒါစာလေး Okay, ပြန်အမှန်လေး Okay, ပြီးရင်ဒီမှာကျွန်တော်အစမ်းဒီအပေါ်မှာ play ဆိုလို့ရှိရင်နှိပ်လိုက်နော်ဒါပဲ Whiteboard animation အဲ့လိုမျိုးပေါ့နော်ရှင်းပြတယ်လူရုပ်လေးနဲ့အခုဒီမှာနောက်တစ်ခုစမ်းကြည့်မယ်နောက်ထပ် slide တစ်ခုမှာပုံတစ်ခုထည့်မယ်ပေါ့နော်ဒီမှာကိုယ့်ရဲ့ဒီ add image မှာကိုယ့် gallery ကပုံထည့်လို့လည်းရတယ် SVG ဆို SVG format လည်းရတယ်ဒီ give website ကgive file လေးလည်းထည့်လို့ရမှာပေါ့နော် Okay ဒီမှာဆိုရင်ဒီမှာOkay ဒီတယောက်ကျွန်တော်ဆန်းရွေးလိုက်ပြီပေါ့နော် Okay အဲ့ပြီးတော့အမှန်ချစ်လိုက်မယ်ပြန်လည်း play လိုက်မယ်သူကပထမ slide ကိုအရင်လာတယ်တို့ PowerPoint slide show လို့ပဲဗျာသူရဲ့အလုပ်လုပ်ပုံကOkay အခုဒီမှာကျွန်တော် sticker ထည့်နေရယ် text ထည့်နေပြောပြီးဆိုတော့ဒီမှာ background ပေါ့နော်ဒါ BG ကသူက color ရှိမယ် image ရှိမယ်ဒီဟာလေးကရိုးရှင်းပါတယ်ဘာမှ trade ပြောစရာမလိုဘူးနော်အခုဒီမှာလက်အထိလဲလက်ရွေးတဲ့ hand အထိလဲကျွန်တော်ပြောပြီးသွားရင်အဲ့တော့အခုဒီ music ဆိုတာလေးကိုသွားမယ် music ကဒီမှာ voice over okay ဒီမှာ music track ကတော့တည့်ရတိုင်းပဲညိုတန်းကိုဖုန်းထဲမှာရှိတဲ့သချင်းတွေတီးလုံးတွေထည့်တာပေါ့နော် Okay voice over ကကြာကျွန်တော်အခုပြောနေတဲ့ဥစ္စာမျိုးပေါ့နော်အခု voice ဒီမှာအမှန်ချစ်လိုက်ပြီပေါ့နော်ဒါကျွန်တော် voice ဆိုတာ recording ဖန်တာပေါ့နော် Okay အဲ့ဒါအမှန်ချစ်ပြီးတော့ကျွန်တော်ဒီမှာတစ်ချက်ပြန်ပြီးတော့ play ကြည့်အောင်ဘာအတန်ထွက်မလဲပေါ့နော်အားလုံးပဲမင်္ဂလာပါကျွန်တော် whiteboard animation ဆိုတာဘာလဲဆိုတာရှင်းပြမှာပါ Okay ဒီလိုလေးပုံလေးပေါ်လာမယ်ပေါ့နော် Okay ဒီမှာဒါဆိုရင်ဒါသိရပြီပေါ့နော်ပြီးတော့ဒီမှာ project save မယ်ဆိုရင်အပေါ်မှာ save ရှိရယ်ဒီဘက်က play close ရှိမယ် make movie ရှိရယ်ဒီ application က super simple ဖြစ်တယ်ပေါ့နော်ဒီမှာ make movie မှာဒီမှာ WVNE ပေါ့ဟုတ်လား Okay make movie ဒါချလိုက်အဲ့ဒါဆိုရင်တော့သူ save လုပ်ရမယ်နေရာတစ်ခုကိုဒီ download ထဲကိုသူခေါ်သွားပြီးတယ်ပေါ့နော်ဒါကိုတကယ် download ထဲမှာမကြိုက်ဘူးဆိုကိုနေရာရွေးပြီးတခြားနေရာမှာ save လည်းရတယ်ပေါ့ဒါမှရအကြောင်းဒီတိုင်းပဲ save လိုက်တော့မယ် save okay ပြီးပြီဆိုရင် okay ဒီ back နဲ့ထွက်လိုက်ပါနော်ကျွန်တော် gallery ရဲ့ပြန်တော့သူ့ပါဆိုတာနေလိုက်မယ်အားလုံးပဲမင်္ဂလာပါကျွန်တော် whiteboard animation ဆိုတာဘာလဲဆိုတာရှင်းပြမှာပါ Okay ဒီလိုလေးပုံလေးပေါ်လာမယ်ပေါ့နော် Okay ကျွန်တော်ဒါဒီ application လေးကိုသုံးပြပေးတာပေါ့နော် Okay ဘာသာလဲဒီ application လေးကိုသုံးကြည့်ပါအရင်မိုက်တယ်နော်ကျွန်တော်သူ့ကိုပြန်ပြမယ် VENIMA Okay ဒီ application ပေါ့နော် Pinimi လို့ခေါ်တယ်ပေါ့နော်ဒီ whiteboard video maker လို့ခေါ်တယ်ပေါ့နော်ဒီ application ကိုရှာတောင်းကြည့်ပါစမ်းသုံးကြည့်ပါနော် Okay အားလုံးပဲဒီ video လေးကိုဆုံးထိကြည့်ပြီးရတော့ကျေးဇူးတင်ပါတယ် Bye bye see you in the next video